န်းဆန်းရေးပါမြောက်ကလာမှာနေတယ်ဟိုပြင်ကျူရှင်တင်တဲ့ဆရာမပေါ့နော်ဟုတ်ကဲ့ကျမဖေကဦးမောင်စိန်ပါအမေကတော်ကြီးရေးပါအဲကျမဖေကတင်တဲ့အမှတ်စဉ်ကတင်တဲ့နာမည်ဆန်းနာပြတဲ့နေရာမှာပေါင်းနေတာလေနောက်ဘူကွန်ပီဖြစ်မြောက်ရေးအတွက်ပေါ့နော်ဦးဆောင်ခဲ့တာလေအဲ့ဒီပေါ်ဒီမှာမကျဉ်းချမ်းချက်တွေပေါ်မှာဦးတည်ပြီးတော့ကျမဖေကိုထောင်လန်းရေးပါလို့ဆွဆွဲပြီးတော့မတရားဆွဆွဲပြီးတော့ပေါ့နော်ဖန်စီနှိပ်စက်ခဲ့တာ1989မှာဖေဖေအရာထွက်သွားပြီးတော့ကျွန်တော်တို့ဘာတင်းမှမကြောက်ဘူးပေါ့နော်နောက်90နှစ်ဇူလိုင်မှာအလင်းဝင်လာတဲ့လူကြီးကနေတစ်ဆင့်ကျမဖေဖေဆုံးတာကိုသိတယ်အဲ့ဒီကနေမှဒီကြားတော့ကျွန်မသိချာမသိဘူးပေါ့နော်1990နှစ်ဖေဖေလောက်မှာတော့ကျမအဲ့လိုတရင်နေကြတယ်ပေါ့နော်ကြားတော့စုံစမ်းရင်းနဲ့ဖေဖေနဲ့အတူတူအဲ့ဒီမှာနေခဲ့တဲ့မြောက်ပိုင်းမှာနေခဲ့တဲ့ကိုရဲလင်းကိုကြောင်မင်းနဲ့တွေ့တယ်တွေ့တဲ့အခါကျတော့အဲသူတို့ရဲ့ပြောဆိုချက်တွေပေါ့နော်ပြောဆိုချက်တွေယုံကြည်လောက်တဲ့သူတို့ရဲ့တတ်တည်ထွက်ဆိုချက်တွေအရာဖေဖေကအချင်းချင်းပေါ့သူတို့အချင်းချင်းရဲ့မတရားဖန်ဆီးပြီးတော့ပေါ့နော်မတရားဖန်ဆီးခံရတယ်မတရားဆွဆွဲခံရတယ်အနှိပ်စက်ခံရတယ်အဲ့ဒီဒဏ်တွေနဲ့ဖေဖေသိဆုံးတယ်လို့ကျမသိရတယ်ပေါ့အဲ့လိုသိရတဲ့အတွက်ဒါကမတရားလုပ်တာခံရတဲ့အတွက်ကျမအနေနဲ့သမီးတယောက်အနေနဲ့ငြိမ်းခံရမှာမျိုးတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးကျမယူဆတယ်အဲ့ဒီအတွက်လည်းကျမတရားဆွဲဆိုဖို့ဟုတ်တယ်ပေါ့နော်အခုပြောင်းလဲဖြစ်ပေါ်လာတဲ့ဒီမိုကရေစီအစိုးရတဲ့လက်ထက်မှာအဲတရားမျှတတဲ့တရားလမ်းကြောင်းတစ်ခုရောက်ချင်တဲ့အတွက်ကျွန်မတရားဆွဆိုတဲ့အလုပ်ကိုလုပ်ခဲ့တာပါအမြောက်ကလာရဲစခန်းကပါဆောင်၈၆၉မြေဆောင်၁၂နဲ့ပုံမှန်300နှစ်နဲ့ပေါ့နော်ရေးယူဆောင်တယ်1992 February 12မှာအသက်ခံတာက15ရောက်ပေါ့နော်အဲ့ဒါအပောင်ကြီးဟိုကျမတိတဲ့လောက်ပြောတာပေါ့နော်ဟိုဒီကြားတဲ့နှိမ့်ဆက်တဲ့ဒဏ်တွေကြောင့်တည်ဆုံးရတာ ਨੇ ဆိုရင်အယောက်30ကျော်ပေါ့နော်ဘယ်လောက်ရှိမလဲစာပြီးဖြစ်ခဲ့တာ1997 August ပေါ့ဆရာမအမအဖေဆိုရင်အဲ August 20လောက်ကစပြီးတော့ဖမ်းခံတာပေါ့နော်အဲ့ဒီနောက်ပိုင်းဖြစ်လာတဲ့အဖေဆိုရင် October 23လောက်မှာဆုံးသွားတယ်ပေါ့အဲ့ဒီနှိမ့်ဆက်ခံရတဲ့ဒဏ်နေကြမှာเนาะအဲ့ဒီနောက်ပိုင်းဆက်ဖြစ်တာပါကြောင်ပါကြောင်ဒေတာ license scan ပေါ့เนาะအဲ့လောက်တော့သိရနေရာတော့သိချာတော့မပြောတတ်ဘူးเนาะအဖွဲ့ဝင်ချင်းချင်းတစ္ဆာပေါ့ပြီးတော့နှိမ့်ဆက်ဖန်းစီတာပါတမိတယောက်နေနဲ့ဘဘတမိတယောက်နေနဲ့ဒါကကျမဖေတွေလုံတဲ့လုံထိုက်တဲ့အလုပ်တစ်ခုလို့ယူဆပြီးတော့လုပ်ခဲ့တာပါအဲတခြားလူတွေလည်းတည်ဆုံးသွားတဲ့လူတွေရောအနှိမ့်ဆက်ခံရတဲ့လူတွေရောဒါကဟိုလူကြီးမားတဲ့လူခွေချိုးပေါက်ခံခဲ့ရတာဆိုတော့ဒါအမှန်တရားအတွက်တော့ကျမတို့အားလုံးလုံးတင်နေပေါ့အဲ့လိုယူဆရတယ်ပေါ့နော်ကျမအနေနဲ့ကျမပြပြလေဒီမတရားဆွဆွဲဖန်ဆီးနှိပ်စက်ခံပြီးတော့တည်ဆုံးခဲ့တယ်တခြားသူတွေလည်းတည်ဆုံးခဲ့တယ်လည်းရှိတယ်လူမြောက်တဲ့လူတွေလည်းရှိတယ်အားလုံးအတွက်ကျမတယောက်တည်းလည်းမဟုတ်ပါဘူးနော်မြောက်ပိုင်းပြန်ရဲဘော်တွေအကုန်လုံးကျမတို့မောင်နှမတွေပဲပေါ့နော်အကုန်လုံးကလက်တွဲညီညီတာနဲ့လည်းကြိုးစားအားထုတ်ကြရပါတော့เนาะအဲ့ဒီအပြင်အမှန်တရားကိုလိုလားတဲ့လူတွေကလည်းအားလုံးကကျမတို့ကိုအားပေးဝမ်းရံကြပါတယ်အဲအဲ့ဒီတော့ဖေဖေနဲ့အတူတူဘန်စီနှိပ်ဆက်ခံပြီးတော့လွတ်မြောက်လာတဲ့လူသက်သေတွေနဲ့တိကျတဲ့သက်သေထွက်ဆိုချက်တွေနဲ့မှတရားဆွဲဆိုပါ